အလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ပြောပြပေးသွားမှာကတော့ အမြင်ပေါ်ရှင်ပြိုင်လူမှုမှာကတော့ ││ 33 Champion League မှာကတော့ Bolisseha 368 မိနစ်ကစားခဲ့ပြီးတော့ဂိုးကန်သွင်းမှု 6 ချိန်ပြုတ်လုခဲ့ရမှာ 33 ချိန်တိကျခဲ့ပါတယ်။ 2 ချိန်ဂိုးပေါက်တဲမှတ်ခဲ့ပါတယ်။ Twin Go 2 ဂိုးသွင်းယူခဲ့ပြီးတော့ အသင်းပေါ်တွေအတွက်ဂိုးဖန်တီးမှု 1 ချိန်သာပြုတ်လုခဲ့ပါတယ်။ ပင်ပေါ်မှုအချိန် 130 မှာ 83 ရာခိုင်နှုန်းတိကျခဲ့ပါတယ်။ မြင်ပေါ်ရှင်ပြိုင်လူယုံမှုမှာ 2 ချိန်အောင်မြင်ခဲ့ပြီးတော့ မြေပြင်ရှင်ပြိုင်လူယုံမှုမှာကတော့ 14 ချိန်အောင်မြင်ခဲ့ပါတယ်။ Champion League တရားဒီလုံးမှာအသင်းပေါ်တွေဂိုးသွင်းဖို့အတွက်ကိုအခွင့်အရေးပေါင်း 8 ချိန်ထိပြုတ်လုထားပေးခဲ့ပါတယ်။ Timo Werner ကတော့ Champion League မှာ 245 မိနစ်ကစားထားခဲ့ရမှာ ဂိုးကန်သွင်းမှု 9 ချိန်မှာ တရားရဂိုင်နှုန်းတိကျခဲ့ပြီးတော့ 9 ချိန်သလုံး ဂိုးပေါက်တဲခဲ့ပါတယ်။ ဒီထဲကမှာ 4 ဂိုးထိဂိုးသွင်းယူခဲ့ပြီးတော့ အသင်းပေါ်တွေအတွက် 2 ချိန်ဂိုးဖန်တီးမှုပြုလုပ်ခဲ့ပါတယ်။ ပင်ပေါ်မှုပေါင်း 83 ချိန်ပြုလုပ်ခဲ့ရမှာ 88 ရာခိုင်နှုန်းတိကျခဲ့ပါတယ်။ အမြင်ပေါ်ရှင်ပြိုင်လူယုံမှုမှာ 2 ချိန်အောင်မြင်ခဲ့ပြီးတော့ မြေပြင်ရှင်ပြိုင်လူယုံမှုမှာကတော့ 9 ချိန်ထိအောင်မြင်ခဲ့ပါတယ်။Champion League တရားဒီလုံးမှာ အသင်းပေါ်တွေအတွက် ဂိုးရရှိမဲ့အခွင့်အရေးကို 4 ချိန်ထိပြုလုပ်ထားနိုင်ခဲ့ပါတယ်။ နောက်ဆုံးအနေနဲ့ Hakim Ziyech ကတော့ Champion League မှာ 446 မိနစ်အထိကစားခဲ့ပါတယ်။ ဂိုးကန်သွင်းမှု 8 ချိန်အထိပြုလုပ်ခဲ့ရမှာ 85 ရာခိုင်နှုန်းတိကျခဲ့ပြီးတော့ ဂိုးပေါက်တဲမှတ်မှုက 6 ချိန်အထိရှိခဲ့ပါတယ်။ Champion League မှာတကိုးပဲသွင်းယူခဲ့ပြီးတော့ အသင်းပေါ်တွေအတွက်ကိုတော့ ဂိုးဖန်တီးမှု 2 ချိန်ပြုလုပ်ခဲ့ပါတယ်။ ပေးပို့မှုပေါင်း 218 ချိန်ပြုလုပ်ခဲ့ရမှာ 88 ရာခိုင်နှုန်းတိကျခဲ့ပါတယ်။ အမြင်ပေါ်ရှင်ပြိုင်လူယုံမှုမှာ 4 ချိန်ထိအောင်မြင်ခဲ့ပြီးတော့ မြေပြင်ရှင်ပြိုင်လူယုံမှုမှာကတော့ 22 ချိန်ထိအောင်မြင်ခဲ့ပါတယ်။ Champion League တရားဒီလုံးမှာအသင်းပေါ်တွေဂိုးသွင်းခွင့်ရရှိဖို့အတွက်ကိုအခွင့်အရေးပေါင်း 10 ချိန်ထိပြုတ်လုထားနိုင်ခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။အခုပြောပြပေးသွားတာကတော့ Chelsea အသင်းနေနဲ့တိုက်စစ်အင်အားဖြစ်တင်းမှုတွေပြုတ်လုပ်ဖို့ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကစားသမားအသက်တွေကိုနေရာပေးဖို့အတွက်ဆိုလို့ရှိရင်အသင်းမှာရှိနေတဲ့ကစားသမားတွေကိုအငှားချတာမျိုးတွေရောင်းချတာမျိုးတွေပြုတ်လုပ်ဖို့လိုအပ်လာပါတယ်။ကိုပြောပြပေးသွားတဲ့၃ယောက်ထဲကနေပြီးတော့ဘယ်သူကတော့အသင်းမှာကျန်ခဲ့ပြီးတော့ဘယ်သူကတော့အသင်းကနေပြီးတော့ထွက်ခွာသွားရမလဲဆိုတာကတော့အဆောင်ကြီးရအော